this room to that. In Myanmar, in New Year, triple your own work, double me. ပြုမြင်ထားတဲ့စက္ကူနယ်လောက်ထားတဲ့ဒီဒီကုတ်ကနေရာတော်တော်များတော့တည်ပါပြီးတော့တပုံနယ်ပြည်ရိုက်တယ်ပြီးတော့အဲ့ဒါတွေကိုပေါင်းပြီးတော့ပြခံပါပြန်ပြီးတော့ဒါတာဒီနေရာကဒီမျိုးတွေကြောင့်ဖြစ်လာတဲ့ဒီကုတ်ရှင်ပုံစံဖြစ်ပါတယ်အဲ့တော့ ဒီလိုရဲ့ဒီလိုမျိုးဝါရီစိတ်ကမှန်ဒီမှန်ဖြစ်လာတဲ့ဒေသတွေကြာမှတ်တော့ကာလီဒီလိုဝါကျုံရတဲ့ချိန်တွေရှိတယ်။ဒီတော့ဒီလိုကျုံနေရတဲ့အပေါ်မှာခြေရင်းကိုတုံးကြည့်နေတဲ့ခြေကူးကူရတယ်။ခန္ဓာကိုယ်ရဲ့ပြဿနာဘာမှမတုံ့တက်ဘူး။ဖြည့်ဆင်းမှုအတွက် ต้องอยู่ในชีวิตดีโลที่ชินดีได้นอกไปมาดูตะตาอะไรอะไรอยู่ในสึกโกเลยตะตาอะไรอะไรอยู่ในการดีเนี่ยเอาไว้เฉยอ่ะอลงไปแค่ทุกนี้ต้องอยู่ได้ตะเกเรดีเนี่ยจนกระทั่งตะตาอะไรอยู่ในชีวิตที่ผิดไปแล้วเสียหน้าจริง ဒီကိုကြီးခံစားချက်ရအလုံးပြည့်ခံဆိုတာခါတလီလိုအပ်နေတယ်ပုံပြီးပြည့်တော့တဲ့တတရားရည်ရဲ့အမြင်အခုဖြစ်ဖို့ဆိုတော့ကျောင်းလမ်းမှုသူ့လောက်ပို့လို့ရတယ်ဆရာမကြီးထိုင်ကုန်လုံးကကျွန်တော်တို့ခနာကူတောင်းတတာဖြစ်ပြီးတော့ထောက်ပြပြပါတယ်စီမံခန့်က သတ္တရာရာသီကိုအတွက်ဆိုရင်ဘာတွေကိုအမြင်လဲလို့ကျွန်တော်စဉ်းစားကြည့်တော့ဒီဝင်ရဲ့ရှုပ်ရင်းဒီအောက်ပိုင်းကျွန်တော်ရဲ့တက်တဲ့ပုံလေးတွေကကျွန်တော်အေးကြအောင်အေးကြမှုကိုပြီးအဲဒါမျိုးဒီစိတ်ပိုင်းနိုင်ရာသတ္တဝင်ရာသီကိုအတွက်ဆိုကျွန်တော်လုပ်ခြင်းနဲ့ကျွန်တော်အမြင်နဲ့ရှုပ်ရင်းဒီကျွန်တော်သင်တဲ့ပုံလေးတွေရပါဒါဆိုရင်ဒီ ပြောင်းလဲထားတဲ့နေရာအခုကကျွန်တော်တို့ရဲ့ဒီအားရည်အနေကြီးတော့ဒီလိုစိတ်ပါတမန်ထားပြီးတဲ့နေရာတစ်ခုဖြစ်နေတယ်